ကျေးဇူးတော်ရှင်ဧကမဟာပဏိတဘုံဘုဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်စေဓမ္မယုံကြီးတော်တွင်12 ရက် 2 လ 60 ခုနှစ်၌ဟောကြားဆုံးမတော်မူသောမဟာပုဏ္ဏမသုတ်အမှတ် 1တရားတော်ဒီလိုလားတရားနှလုံးသွင်းကြဆိုဟောဒီချိန်မှာတရားနှလုံးသွင်းကြလို့ပြောကြဟောဘာလို့လဲတော့ကိုယ်ချိန်မှာတရားလို့မလို့လို့ပြောနေတာဘာလို့ချိန်မှာဘာလို့မလို့ဆိုတော့ဘုရားဒီချိန်မှာတရားနှလုံးသွင်းတာပြောတာဉာဏ်ဝင်ညာဆိုတဲ့ကလေးမှာဟောတို့ပြောရဒီချိန်မှာလည်းအမှန်တရားကိုငါချင်းမင်္ဂလာကိုဟုတ်ပါလားနာတိုင်းနဲ့ဇုံကြီးတို့သင်သုံးနေပါလားလို့ဆိုတဲ့ဒီကမှတ်တယ်အဲ့တော့ဘုန်းကြီးဓမ္မတွေမှာရည်ကြည်လာလို့ရှိရင်ဘာလို့အားကိုးကြတယ်လို့ဒီကုန်းဖြစ်တယ်လို့လားရည်ကြည်လာလို့ရှိရင်ဘာလို့အားကိုးကြတယ်လို့ပြောရတာကြတယ်သံဃာတော်မြတ်သံဃာတော်ပါလွန်အားကိုးလို့ရှိကြတယ်လို့မှတ်တယ်ကိုယ်ကကိုးကြသံဃာတော်မြတ်သံဃာတော်ပါပဲသံဃာကောင်းခြင်းမျိုးလားဒီလိုမျိုးသုံးတာဒီလိုရရေးပါတဲ့ကိုနောက်ကလည်းလိုက်နေတယ်လို့မှတ်ရတယ်ဟောတာအဲ့တော့ဘုန်းကြီးဓမ္မတွေဘယ်နဲ့ဖြစ်နေလဲဟောသံဃာဖြင့်မပြတ်မစည်းရနဲ့ငါတို့နောက်ကလည်းသူ့သွင်းမဲ့ဖို့တောင်းရင်တဲ့သွင်းမဲ့ဖို့တာမြဲလိုက်နေတယ်လို့ဓမ္မတွေကြီးချက်ဒီလိုလိုယူတာကိုအာရုံဓမ္မတွေမှတ်ပါသဗ္ဗရာသိဘယ်လိုမှတ်ကြသဗ္ဗရာသိလို့မှတ်ရဘယ်လိုလဲကြာတပည့်တို့တစ်သက်လုံးကဒီတိုင်းနဲ့ယူကြည့်ကြတာကလည်းသင်္ကြန်လက်ဆက်မှာဘာလို့သဗ္ဗရာသိလို့ဆိုရတာဒီလိုကိုကိုယ်နဲ့ကိုဘောအာရုံဓမ္မတွေဆက်ပြီးတော့တောက်တယ်တော့ရဲကံကရမေဟောထားတယ်လို့ရှိတယ်ဒီကြောင့်ရဲရမနာရနဲ့တွေ့သေးခြင်းလို့မနက်ကောင်းနေလို့တွေ့သေးခြင်းလည်းဒီကြောင့်သိတာမှတ်တယ်မနက်ကောင်းနေလို့တွေ့သေးခြင်းလည်းဆိုတော့ဒါကရှင်းမှုလို့ဓမ္မတွေမှတ်တယ်။ကာမိကံဖဆိုတော့ဘာလဲ။ရှင်းမှုရဲ့ကာမိကံဖပဲအကုသိုလ်တွေကလည်းမြဲတယ်။ဆိုတော့ဓမ္မတွေကကံတဲ့ဒီကံကိုရောက်ရတဲ့ကံကိုရောက်ရမှာပဲအခုရတော့လူတွေရရုပ်ပါတယ်ကံကလိုက်နေတာပဲအသက်ကြီးနေတဲ့ဘုန်းကြီးတွေဓမ္မတွေကဉာဏ်ယူလို့ရှိတဲ့အလုပ်ဒီလိုရှိရောကဘုရားဆံဃာ့မှာဓမ္မတွေဓမ္မတို့ရုပ်သက်တစ်ခုကြားရတယ်တရားလို့မှတ်တာဘုရားနဲ့တကူကြားရတယ်တရားလို့မှတ်တယ်သံဃာ့ကိုသမထရတ္တညာဒါတော့ရေးကြည့်လို့ဒီကလာနေရတဲ့ကြောင့်အလွန်နဲ့အာဟုပြလိုက်ကြတယ်အာဟုရတာဘယ်လိုအာဟုလိုက်ကြလို့ကြောင်းလို့ရှိရင်ဒီရဲ့နောက်ကလိုက်နေတာကိုဒီရဲ့အဆောင်ဆောင်လို့ဒီကလာနေတာကိုသူရှိမတက်တယ်ဘူးလားသူရှိတယ်ဒီလိုဘယ်လိုလဲရပါ့ဘယ်လိုလဲဆိုတော့ရှိတော့သံဃာ၌ဓမ္မတွေဘယ်တော့မှမပြည့်စုံတဲ့သဘောဒီကြီးကလာထားလို့ကြောင့်ဘုန်းကြီးဓမ္မတွေ၌သံဃာ၌သတ္တရဒိဋ္ဌိရှိတယ်ဟုတ်တယ်သံဃာဘာဝနေမင်းသားတွေဘက်ကပါဆိုးတယ်မင်းသားတွေဘက်ကပါဆိုးတယ်ဟုတ်ပါဒီဓမ္မကအရင်ကပြောနေတယ်လို့ဒီစာရမှတ်ကြအောင်နော်အကုန်ပြန်ပေးလို့မယ်အမှန်ရောအမှန်ဆိုတဲ့ပုဂ္ဂိုလ်အဲဒီမှန်ရောအကုန်ပြန်ပေးလို့မယ်လို့အောက်မှုကြတယ်။ဒါမှမဟုတ်ဆရာကလည်းပြောနေရဖြစ်တယ်။သာမိတံခေါ်တဲ့သာမဏေနောက်ကလည်းနေတာပဲ။သာရဏိပါဠိဒီတော့ရည်ဆိုတဲ့နောက်ကလည်းနေတယ်။ဒါတော့အပြည့်သေးတယ်လားမပြည့်ဘူး။မပြည့်ရင်ပါလိမ့်။သာသနာ့ရေးကြီးဆောက်ရတယ်။ဓမ္မကိုပါပြီးဆောက်ရ။သာသနာ့ရေးကြီးဆောက်ရဆိုတော့သစ္စာဘုရားပါလား။မမောပါဘူး။ဒီရတဲ့ဒီရတဲ့ဒီဓမ္မကိုရှင်းတယ်လား။ဒီရတဲ့ဒီမ
နာမရဘုရားဘုရားဘောင်းနာမရပါပဲဘုရားရာဟောတိုင်းဘုရားယူဝါဒကိုပြောပါတယ်လို့လူကြီးတိုက်တယ်နာမကောင်းပါရဲ့အယူသိတဲ့နာမကတော့အယူကဒုတိယဝိပါဒနေတော့ဘုန်းကြီးဓမ္မတွေဘုန်းကြီးတို့သံဃာတွေဟိုဒီတိုင်းလေဘုန်းကြီးတို့ဒီကားရီတိုင်းလေဘယ်လိုကြောင်းနာရှိတာလဲဒီတိုင်းနဲ့ဆိုလို့ရှိရင်ဒုက္ခဒီရတာဆိုရင်သံဖို့ပါသံမှုကံပါသံဆောင်နေတာကွာဒီကနေ့ကလည်းညာပဲသိုးလို့ဒီလိုတောင်းလို့ဒီလိုယူတဲ့အတွက်ငါကတော့ဘုန်းကြီးကဟောအမှားပါလို့ကြည့်တယ်လို့ဟောဒီတော့ဓမ္မဝါဒီသက္ကရာကိုကြည့်လို့တို့ဟောပြန်ဘယ်လိုဆိုကြဓမ္မဝါဒီသက္ကရာကိုကြည့်လို့မှတ်တယ်လို့ဆိုပါဒါကမှလည်းဘယ်လိုမှတ်ကြဓမ္မဝါဒီသက္ကရာကိုကြည့်လို့မှတ်ရမယ်။ကောင်းပြီဒါပြန်ဓမ္မဝါဒီသက္ကရာကိုကြည့်ဒီလိုကြတာဘယ်လိုဆိုရင်ဘုန်းကြီးတို့သင်ပြရေးကြည့်တဲ့ရေးကိုရေးကြည့်လို့ပြောလို့မယ်ဘုန်းကြီးကိုတန်ဆိုရတဲ့ခါရတယ်တန်ဆိုရပါကြပါသင်္ကြန်ကံခါရမိစ္ဆာတော့ပတ်ပတ်တော့အနုလောမခံကြည့်ရအနုလောမိကာရခံကြည့်ရဘုရားသူကြီးမြေကမ်းခန္ဓာမှာပြောတာအခုတော့ဒီကတန်ဆိုရတဲ့ခါရတရားလေးကိုမိစ္ဆာလို့ယူထားလို့ရှိရင်မဟုတ်ဘူးမရဘူးကွာမဟုတ်ဘူးပါဘူး။ကံကိုမိစ္ဆာယူထားလို့ရှိရင်မဟုတ်ဘူးမရဘူးကွာ။ဘာသင်္ခါရတရားလဲ။သင်္ခါရတရားကိုရှိတယ်ဓမ္မတွေကဘယ်လိုယူထားလဲ။သူကနောက်ကလိုက်နေတယ်ဆိုတော့မိစ္ဆာမကြောက်။သူကလည်းလောနဲ့သူကြည့်လို့ဆိုတော့သူနောက်ကအမြဲအောင်လိုက်နေတယ်လို့ပြောတာ။ဒီကမှပါဒါလို့ရှိရင်သူကပြတ်တဲ့ဘောပါလားတဲ့ဆံရယ်ဘောနဲ့လိုက်ဒါကြောင့်ဆံရယ်ပါလို့ဝမ်းမဝါရီသတ္တရာဒိဋ္ဌိဖြစ်ပြီးတော့လာနေတော့တယ်။ဉာဏ်သမားရင်ဘုရုဆုံးပြောဘုရုဆုံးနဲ့ပြောတယ်သိသိဆက်ဆက်ဆွလိုက်တယ်။ဒီကအဖြစ်တဲ့ဘောရဘယ်လိုကြတော့မပြည့်တဲ့ဘောရောက်တာတော့ငါတို့အားလုံးမိသားစုနေနေတာဒီကမှာနေရာပါပြီမကောင်းဘူးမဲ့ဆိုပြင်နေတော့ဒီလိုကြီးရှိရဖြစ်ပြမိစ္ဆာအာပါအထုအံကြလို့ဒီကအတန်းခံနေမိစ္ဆာမှန်ပုံမှန်မရနိုင်ဘူးဟုတ်လားနိုင်ပါဒါရလို့သမဏရေးကြီးလို့ပြောဘာလို့မဟုတ်မရပါဘူးမတော်ဘူးတဲ့တောင်းနေလို့ဟုတ်မတော်ဘူးတဲ့ဆိုတော့တခုတည်းတရားကိုဖိုင်နေပြီဖိုင်နေဒီမှာဆိုတော့သံဃာတရားလေးကနေပြီဖိုင်နေတော့ကအမြဲတမ်းနေဆိုလို့သံဃာတော်ယူထားတဲ့ဒီသံဃာတရားလေးကိုမိစ္ဆာလို့ယူထားလို့ရှိရင်အနိရောဓကာယမေဖို့နဲ့ဆိုရတော့သံဃာမှန်ချက်သမဏေတိရှိလို့နေတာဒီကဧကံခန္ဓာကြီးကြောင့်နောက်ဝိသုရှိဘူးကွာဒီတော့တဲ့ခါရမင်းတို့ကဒီတော့ဒေနာတဲ့ခါရကိုမင်းတို့ကခိုင်းနေလို့ယူထားလို့ရှိရင်တဲ့သစ္စာလေးပါးသိနေတယ်ဝါမတ်ပုံရဒါလည်းမလို့လိမ့်တယ်သေချာဆုံးပါသေချာဆုံးပါတန်ပေါ်မှာသူတို့ပါဖြစ်သမ္မာဝါဒီသက္ကရာလို့ဆိုမာရယူရှိတယ်ဆိုတော့ဘာကောင်းနေတယ်လဲယူထားလိုက်လို့ဆိုဘယ်နဲ့ဆိုလဲဒါရမလို့သူတို့ကြောင့်ဥပ္ပါဒ်ဘောပါတယ်ဘာလို့စတယ်ဒီလိုလိုရှိနေလို့ရှိသင်္တိတင်ထားတာမိစ္ဆာတော့ပတ်တာတော့ခုတော့တင်ထားတာကဝါဒကူရတရားလို့မိစ္ဆာပဲလို့ဆိုသွင်းနေလို့ရှိရင်ဘယ်ကတော့လို့တင်ထားတာမိစ္ဆာဟောတာကနဲ့သူကတခုတည်းမိစ္ဆာဆန်းတယ်လို့ဒီပုဂ္ဂိုလ်တော့စားဖို့အောင်သူကအမိစ္ဆာဘယ်လိုမှမရဘူးကွာဒီလို
ဒါကဥပ္ပယဒါဥပ္ပယဘယ်လိုဖြစ်တဲ့ဒီနည်းဒါကြီးလည်းမဟုတ်မရဘူးဘုရားပါသန်းအခုလည်းဘုရားဒုက္ခဝင်ခံတယ်ဒါကြောင့်အဲ့ဒါကိုဘုရားရံဒီနေ့တော့ဒုက္ခနဲ့လောက်ပါမလို့ရှိရတယ်ဘုရားကမှတ်တယ်ဒုက္ခမကောင်းတော့ဒါကမတင်အောင်ဆိုဒီလိုကအကောင်းတဲ့ဝန်နဲ့မှခံတယ်မခံနဲ့ဘယ်လိုလဲခံနေလဲတခုလေးကသံဃာတရားကိုမိစ္ဆာဝိသုမိစ္ဆာတက္ကရာဝိသုခံနေတယ်ရဲတဲ့မရပါဘူးဆိုတော့ဝိသုမထုတ်ဘူး။ဒါတော့ဒီတိုင်းမှာကြောက်မယ်ပြောနေသေးတယ်လို့အားလုံးတရားဓမ္မမှတ်ပါတော့ပါကြ။အခုတော်တရားကိုမိစ္ဆာသိနေခဲ့သိတဲ့ကိုဘယ်လိုမြင်ဆိုချင်လဲ။ဘယ်လိုကြောင့်မရဘူးလို့ဓမ္မတွေကမဲ့ဆိုအခုတော်တရားကိုမိစ္ဆာသိကျင်းမေသိတဲ့ကိုမြင်ပါရသားနဲ့ဘုရားမရဘူးလို့ဘယ်နဲ့ကြောင့်ပါလဲ။သူ့လို့ရှိတော့ဖြစ်ပါလေဖြစ်ပါလေဒီလိုပေါ်အောင်နေတော့ကွာ။ဘာမှတော့ဆက်တော့ဒီလိုတော့ဆက်တော့သူကမြင်လာတယ်ကသူမြင်မရဘူးကမြင်မမြင်မဒီကမှမနလို့တော့ဘုရားပြောလိုက်ဘယ်လိုရမရနိုင်လဲဘုန်းကြီးကံကံမိစ္ဆာတော့ဆိုတော့မိစ္ဆာလို့ယူထားတယ်ဒီကံကံမှာသူရှင်းနေတယ်။ဘာလို့ရလဲဘယ်လိုယူထားလဲမိစ္ဆာအော်လူကရေးတာကိုလိုက်သံဃာတော်ကပါဘောကြရအဲ့ဒါလေးခံနေတယ်ဒီတဲ့ကိုမြင်ရတော့လေဒုက္ခခံနေလို့မရဘူးဘောကြတော့ဒါလည်းမရတော့ဓမ္မကဟောဒီတဲ့မြင်မှုနဲ့ဒုက္ခပြန်ဒီမှာပြောပါလို့ဒီလိုပြောမှာစတယ်ဒုက္ခပြန်မှုကိုသိထားတာဒီတဲ့ကိုနောက်ထားလိုက်ဒုက္ခပါမှုကိုသိထားတော့ဒီတဲ့မြင်မှုကိုပေါ်လာအားဒါဖြင့်ဒီလိုဝင်ရနေသေးတယ်ဆိုတဲ့ဥစ္စာကိုသုံးဖို့ကောင်းတယ်ဒီလိုကိုသိလို့နောက်လို့ကိုနောက်ရမှာတော့အခုဘယ်နဲ့သိနေကြလဲလို့သိဖို့ဆိုတဲ့အခါကျတော့နောက်လို့ကိုသိတာဒီလိုကြောင့်စနေတော့ဒီလိုကမပုံကျတဲ့နောက်လို့ဒီမပေါ့တော့ဒါကအရင်မပေါ့ဘူးတဲ့ဓမ္မတွေဒါဖြင့်ဒီလိုမဟုတ်မရလိုက်လို့ပြရတယ်လားဗျာဇာမဝန်းလိုလားဆိုတော့ဒီလိုဒီတိုင်းကတာရင်အားလုံးရဟနာတွေကောင်းတော့ဆရာသမားကောင်သိတယ်။အဲဒါသက်တော်ကမှန်တော့တတ်တာပြုလို့ပြောတယ်။လက်တော်ကဘုရားကိုပါနေတဲ့ဘုရားပါမှုကိုဟုတ်တယ်မှန်တော့ဟောတော့တောက်ပါဆိုတာကိုပရိယေတိသာကိုကြားလိုက်ပါကွာလို့ဘုရားပါရတဲ့ဆိုတာကွာဘုရားလို့ကျွန်တော်ပြောဘုရားပါရတဲ့ဆိုတာဒီလိုကြာလာဟုတ်တယ်မှန်ပြောရတယ်ကြာကြမှာလေးပုံလေးဟောကြအမှန်ရင်းကြီးကဘာမှလို့အမှန်တန်ရင်းကြီးရလို့ပေါ့မကြောက်ဘူးလို့ဒီနောက်မှဟောကြတယ်ဒါကမှလို့တို့ဒီကားလို့အကြောင်းကိုဘုံစုံကိုစမ်းနေကြတာပြောမယ်ဘာမှမလုပ်ဘူးဒီစားကြည့်ဒီလိုဝမ်းဒီလိုဝမ်းလိုက်ပါဟောလို့ရမ်းလို့ရတယ်လို့พูดတယ်တိုင်းပါရင်ဘယ်လိုမျိုးနဲ့ပြောရလဲဟောတယ်ဆံလို့ပါလို့ပြောတယ်တိုင်းရရအောင်မှာတော့ပြောကြမှာတော့မဟုတ်ဘူးမိစ္ဆာရိတ်မာနရတတော်ကိုပြည့်စုံဒါအကောင်းကြီးကမှနောက်မှအဲ့ဒီဝိရိယတဲ့အကောင်းကြီးကတော့သတိနဲ့ဝိရိယအလုံးကျင်းမှာပေါ့ဗျာအလုံးဉာဏ်ကမှဟောတာသာဆောင်းกว่าအဲ့ဒါဝါရဏိကဒီမှာပြောလိုက်တော့ကိုယ်ကနေဆဲလိုက်တော့ဒါအလုံးဉာဏ်လုံးနဲ့ကြောင့်ကျုံမှုမလုပ်ဘူးဗျာအဲ့ဒီကဉာဏ်ကြီးကိုသိပါဘာကြောင့်ဒီဘုရားမှာကြာတယ်နဲ့ဘုရားဓမ္မတွေလူကြမယ်ပြန်ကြသူဒီရရပြန်ကြဘုရားပိုက်တော့ဘယ်လိုပြန်လဲမနာဘူးဘုရားဝင်တာလုံးကြသူရနဲ့ဒုတိယသူဒီရဒီဒုတိယပြန်ကြ
ဒီဒီရောက်ပြီးဒုတိယကြတယ်ဘာကြောင့်ဒုတိယရောက်ပြီးတော့ဘာကြောင့်ဘုံမို့လဲဒုတိယဘာကြောင့်တရားတော်ပြန်လဲမိစ္ဆာဒုက္ခနာကမြင်ပါရဲ့ပန်းနဲ့မိဘအနေနဲ့နိုင်နိုင်ကိုမပေါ်လာဘူးဘာကြောင့်အဲဒီလိုမပေါ်လာတော့မဟုတ်ဘူးဘုရားကဘောဓအကျင့်လေးကြီးတဲ့ဆိုရင်ဒီဆရာဘုရားသူဒီကနေ့လေးကြီးတဲ့မှန်တယ်လေးကြီးရတယ်လေးကြီးတဲ့အကြောင်းပြအောင်ဟောနေပေါ့ဟုတ်ပါလေးကြီးတယ်လေးကြီးတယ်လို့ပြောလို့ရှိရင်ခင်ဗျားတို့ကတော့လေးကြီးတဲ့နားတယ်ဟုတ်ဘယ်လိုခေါ်လဲလေးကြီးတဲ့နားတယ်တောင်းကြပါတော့ဓမ္မတို့လေးကြီးတဲ့နားတယ်တောင်းကြပါအဲ့ဒါရောငါတို့ကိုအရေးကြီးတဲ့အကြောင်းကိုကိုယ်ယူဟာဒီသားရမှာဟုတ်ကြလားလို့ဒီတိုင်းကပြောင်းပြလိုက်ပြလိုက်တော့ခင်ဗျားတို့အကုန်တစ်ခါတော့ဘယ်နဲ့ဆက်လာမိကံပါပဲကွာဥပအားကိုကိုတော့အဲဒီတော့ကွာဒီဘောရရေးကြတယ်နောက်ကလိုက်တယ်ဟုတ်လားဒါကငါးတော့ရတယ်ဒီနောက်ကလိုက်လို့လိုက်နေတာဗျာအဲ့တော့ဒီလိုသူ့ပဲကအခုဒါကြောင့်သာသနာ့ဆက်ရပြီးငါးတော့ရတယ်ဒါလို့တော့ဒါလို့နောက်ကဒီကိုရသူရမှာဆိုလို့ရမှာဆိုဘာလို့နောက်ကဘာဓမ္မလိုပဲကြမှာသင်ရရမှာဆိုလို့ဘယ်ရသေးတယ်ဆိုတော့ဒီကအတပါလာပါလာဘာရင်ပါလာလို့ရှင်ဒီကြောက်ကြောက်ပါကျွန်တော်တို့သိဆိုမသိရင်မလားဘာရင်တောက်ကတာလို့ကြောက်ပါမှာဟုတ်တယ်ဒါကတည်းကပြောတာမဟုတ်ဘူးခင်ဗျားတို့နှလုံးမှာဒီတိုင်းရှိတာလေးနဲ့ဘောပါကြတော်ရေးကြည့်နော်ဒီရေးရတာမဟုတ်တရားထုတ်တဲ့ပုဂ္ဂိုလ်သိတဲ့ဉာဏ်နဲ့မရဘူးလို့ပြောတာဟုတ်တယ်အဲဒီပါလေကတိုးကြည့်သိတဲ့ဉာဏ်နဲ့မရဘူးကြောင့်ဒီသိခွာရရတယ်ဘောကြတောင်းတာကဓမ္မကိုဒီစားလေးစားကြတယ်သိကောင်းရမယ်လို့သိတာမကောင်းမယ်လို့မကောင်းမှာပါလားဓမ္မဒီလိုကြောကြဘုရားကဘုရားကြည့်နာဝင်တဲ့ကွာကျမ်းလာတာကိုကျွန်တော်တို့နာမည်ကိုကျမ်းလာအဲ့ဒီဒီမနေ့ကဘာလို့လဲဘုရားကတည်းကဘာလို့အောင်ဒီကောင်ကဝိသုဒ္ဓဇာတ်တော့ဘုရားဦးနာဝိသုဒ္ဓဟုတ်ပါဒီကောင်ကမကမကနဲ့မကကဝိသုဒ္ဓဟုတ်ပါအဲ့ဒီကောင်ကဖြစ်တယ်လို့ပြောဘောကြဒါပြန်ဒီလိုခွာမှုဖြစ်တယ်လို့ဘာဖြစ်တာအခုဒီဒိဋ္ဌိခွာမှုကိုသင်ကြားရမယ်ဒိဋ္ဌိကျမ်းတွေတော့ဒီကိစ္စဘယ်လိုလဲဘာသာပါဠိဓမ္မလာဒီပက္ခရာတွေဆန်းနေတယ်ဆိုတာနောက်ကဓမ္မတွေနာကြည့်ကြည့်နဲ့ဆန်းစမ်းပါလို့ပြောတာလေ။ဒါကြောင့်ဒါပြန်ဒီဒိဋ္ဌိကဒီနေရာမှာလည်းဒီဒိဋ္ဌိမလို့ဆန်းနေပေါ့။ဒါဓမ္မတွေဒီဒိဋ္ဌိမရောက်ဘူးလို့ဟုတ်လား။ပြန်တဲ့ဟုတ်ဒီလို။ဘာမှဒိဋ္ဌိမလို့ပတ်သက်ဘူးနော်။ဒီကရရောတဲ့ပုဂ္ဂိုလ်ပါလေစိတ်ကိုမကြက်ဘူးဒီတော့နိုင်ငံပေါ်မလားလို့မေးကြည့်တယ်ဘယ်နဲ့ပြောကြဘာသာနေလဲဓမ္မရာလေးကြီးခံနေတဲ့ဆရာကြီးကလည်းဟောတာရင်းနဲ့စကျင်ပေးနေတယ်ဆရာနဲ့တော့တွေ့ပေါ်တယ်မကနိုင်ဘူးဒီတန်ခါတွေပတ်သမတူရလို့တောတော်တွေမဟုတ်ဘူးဘုရားနဲ့ပြေသွားတဲ့လူကဘယ်လောက်ရှိနေလဲဘုရားကလည်းဘာဒီကိစ္စမကွာလဲနဲ့ဒါကလည်းကတော့အကုသွားတယ်ဆိုတော့အကုသွားတော့မှာပဲအကုသွားတော့ကျမ်းမှာတယ်ဒုက္ခစိတ်ကိုမိဘံတွေသူတို့မမြင်နိုင်ပါဘူးဘုရားကမမြင်နိုင်တာဘာကြောင့်မှလို့မလုံးလို့မေးတဲ့အခါကျတော့ရှင်းမှပြန်ဘယ်လိုကိုမဲ့ဒိဋ္ဌိရင်ပြောရမှာအနိစ္စရံလုံးနေလို့ဒါကြောင့်ဒိဋ္ဌိရင်ပြောရမှာ
မိစ္ဆာရင်လုံးနေလို့ကျနောက်ကလဲသွားတဲ့အတွက်ဓမ္မလေရမဆိုင်ဘူးဟုတ်တယ်။ဒါကျင်းနဲ့ညာမရလို့ရှိသွားပါပြီ။ဒီလိုအကျဉ်းမဲ့သနာပါလိမ့်ကျင်မဲ့သနာပါတော့ဒီလိုလေးကတောင်းပါရမယ်ရှင်ရောက်လာပြီ။ဘာရောက်လဲ။ရောက်ပြီတော့ဓမ္မကိုသိက္ခာနာရမှာပါ။ဒီကတာယာဖို့ခေါ်တယ်ဗျာသိသေးတာလို့ရှိအများလို့လေရရှိလို့ဘုရားသာရိပုတ္တရာနဲ့ဒီလိုရောက်ဖို့ရလမ်းစုံတဲ့သိနေတာလို့ကကောင်းဟောနေတဲ့တရားတွေအောင်နေတယ်ဟုတ်ကြကောင်းဟောတဲ့တရားကလမ်းစုံဆောင်ပေးတယ်ဗျာလမ်းစုံဆောင်ပေးတဲ့တရားမှဘာမှမပါဘူးလို့ကမှတ်ပါအားလုံးကောင်းတဲ့တရားလားမဟုတ်ဘူးကြည့်ရမှန်တော့ပြန်မှန်ငါတို့ကောင်းတဲ့တရားဒါလည်းကြည့်ရမှာမှန်ဒီကြည့်ရတာဘာလို့ကြည့်လဲကြည့်ရမှာမှန်တဲ့ဓမ္မတွေခင်ဗျားတို့ဘယ်မှာတောင်းတော့ဒီကံရပါတယ်ဒီကံရတောင်းနေတယ်မရပါဘူးမရပါဘူးဓမ္မတွေဘယ်လိုလဲမလုပ်ပါဘူးဒုက္ခကတည်းကမငြင်းပါဘူးဘောကြဒါကြောင့်ဓမ္မတွေရောက်တဲ့ဘုရားကြီးပုံနမတော့သူတွေဆရာဟောတယ်ပုံနမတော့သူဆရာဟောတယ်ပြိပနာတော့ပါဘူးပုံနမတော့သူဆရာဟောတယ်ဒါကြောင့်ဘုရားကြီးကဓမ္မတွေနောက်တဲ့ခန္ဓာ၅ပါးသူ့နပါဝိမခန္ဓာဘုမခန္ဓာသာပါတော့သက္ကာရခန္ဓာခန္ဓာ၅ပါးကိုကြည့်ရတယ်လို့ဆိုတာနော်ခန္ဓာ၅ပါးကိုကြောင်းနဲ့ဘယ်လိုပြောနေရလဲကြည့်တယ်ဒါပါလည်းဒါတော့နောက်တန်းခန္ဓာ၅ပါးလို့ဆိုတာဟောဘုရားပြတယ်ဒီဘက်မှာနောက်ကြည့်ရတယ်ခန္ဓာ၅ပါးဒီခန္ဓာ၅ပါးနောက်ကြည့်ရတာခန္ဓာ၅ပါးကငါတို့အားလုံးကိုကြည့်ရတယ်ပြန်ကြည့်လာတာနောက်ဟုတ်ကဲ့သိလားငါတို့ဒီမှာလို့ဒီမှာမရှိပါဘူးဒီမှာမရှိပါဘူးငါတို့ဒီမှာလို့ရှိတယ်ဟုတ်ကဲ့ဟုတ်ကဲ့တောင်းဒီကံငါတော့ရောတယ်ဘယ်လိုမျိုးကြည့်လားဒီပါဏတ္တဝေဒနာဏတ္တသင်္ခါဏတ္တသင်္ခါရဏတ္တဝိညာဏဏတ္တနာမ်ကောင်းချုပ်တယ်ဘာလဲလဲကျန်တဲ့90ကိုတော့ဒီလိုမျိုးနဲ့ပြေးပြီးကြတာပေါ့။ဒါကံဘယ်လိုမျိုးကြီး။နာမည်ဖြစ်တဲ့ပုဂ္ဂိုလ်။ဟာဝိပဿနာလို့ကိုဘယ်လိုရှိရ။ဝိပဿနာလို့ဘယ်လိုရှိရမှာလဲ။ဘယ်လိုလဲကြတော့ဘုရားကဘာရံဒီကဒီကနေ့ဖြစ်တဲ့ဥပဒံဝိဒါဩလိကံသုမာဝါနဲ့သတ်ပြီးနေလို့မတ်တလကနာပြီးဒါလည်းဒီကနေ့ပါတော့ဘာကမှဥပနာရှိလို့ရောလည်းပါတယ်ဝေဒနာသင်္ခါရဝိညာဉ်အနတ္တပဲဒီရှိနေကြပါကွာလို့ဘယ်လိုကြည့်အောင်ဝေဒနာဘယ်လိုကြည့်အောင်လဲအနတ္တဖြစ်တဲ့ပုဂ္ဂိုလ်မျိုးဥပအောင်ဉာဏ်နဲ့မျိုးတယ်ဆိုရင်ရင်းဉာဏ်ကတော့မျိုးရလို့မလုံးလို့မျိုးတယ်သူ့တော့ပုဂ္ဂိုလ်ဘယ်လိုလဲဒီမှာဒီဟာနဲ့ဒီကနေ့ကတော့ဒီဟာနဲ့ဘဝနဲ့ဆက်လာကြည့်နော်မရဘူးဘာမှမကမ်းဘူးသူရမ်းသူရမ်းတာဆန္ဒငါရဲ့ဘုရားကရမ်းရကိုမဖြစ်ကြဘူးလို့ဒါတော့မှဖတ်တယ်အဲ့ဒါကဒါရောနာတော့ဒီကြတော့ဒီကြတော့မဒီကြတော့ကတော့မျိုးဒီပုဂ္ဂိုလ်ကဘယ်ဆုံးမှရမှာလို့ဆိုတယ်ဒီပေါ်ရတယ်နောက်တစ်ခုကသူ့ရဲ့ဒုက္ခခေါ်လာပြီးတခါတော့ဒီလိုလာရှိရင်တောက်ပြီးတခါတော့မလို့တော့ကြတော့ဒီလိုစုကဒီလိုပြောရမှတ်တာဝိညာဉ်ပြောရမှတ်တာသင်္ခါရမှတ်တာသံဃာရမှတ်တာသိတဲ့ဝိညာဉ်မှတ်တာဟောဒါကအားလုံးမှတ်တာပါလားလို့ဒါရောမှလည်းဉာဏ်ကြီးသိကြနော်ဒီလိုဉာဏ်ကတော့ဘုရားဒါရောမှလို့မာဇဂုဝါတွေကသဘောကိုဖတ်
ပေါ်လာပြန်ဒီလိုနဲ့ကဝိညာဉ်နဲ့ကဇမောနဲ့ကဇမောရနဲ့ကဝိညာဉ်နဲ့ကလို့အားလုံးကဘယ်အားကြီးရရှိတယ်တခါလည်းကိုတော့ဒါကမှဘာဖြစ်လဲအမြတ်ဆိုတာကမိလည်းမရှိမိဘာလည်းမရှိဘူးလို့ဟောဒါတော့ခဏခဏကဒါကြောင့်ဘာမှအားကိုးရတော့မှာဒီစိတ်ကတခါလည်းကိုတော့ဒါကမှကိုတော့တော့ပြီအဲဒီကလည်းဒုက္ခနာငါးပါးကိုမြတ်တာအဲဒီကလည်းသိပြီကဘာသာအားကိုးရပေါ်တဲ့မပေါ်တဲ့ရှင်းရအောင်ဒီလိုပေါ်တော့ဒီရောမှာရောတဲ့ဒီလိုတရားလို့မနာရဘူးဒီတရားကိုကောင်းတယ်မှတ်တော့ကောင်းတယ်မှတ်တော့ဒီကားတော့ကောင်းတယ်အားလုံးကတည်းကဘာအားကိုးလဲဒါမှလည်းဒီပေါ်တဲ့လာမပေါ်ဘူးပေါ်တယ်ဘာကြောင့်အနတ္တဆိုတာကအားလုံးမခံနိုင်တဲ့အဖြစ်ပြအနတ္တဆိုတာဘာလဲအားလုံးအောင်းရင်းလိုက်တဲ့ဆိုတာဒီမှာမဆန်ဘူး။ဒီဟာကြီးကမှမခံနိုင်တဲ့တရားကိုပါပေါ်ကြ။ဆက်ကျင်းတဲ့ဒီရန်ကတရားကိုဆောက်လာ။အာဟုကမရှိတော့ဘူး။အာဟုကမရှိတော့ဘူးဆိုတော့ဒီနေ့ကသိထားတာကဘယ်လိုလုပ်ရအောင်ဆိုလို့ရှိရင်သမထနာဓမ္မနဲ့ခုတန်းကြီးဒီလိုတော့ပါဠိလိုပေါ်လာဘယ်လိုပေါ်လာဘာရင်ပါမအနန္တဘာဝမအာဟုရမရှိတော့ဘူးဆိုလို့ဒါနဲ့အာဟုရတယ်ဒါမှမဟုတ်ဒီလိုကြတဲ့ဒါနဲ့အာဟုပေါ်လာကြတယ်မှာဘာလို့သာဘူးဒီလိုဒီလိုသူ့ရဲ့ကြည့်ရတာဘယ်လိုများလဲမှတ်တယ်ဆိုတော့ကိုကြီးကလည်းဒါမျိုးတဲ့ဒါလေးနဲ့ပဲသံဃာကြီးအဘိဓါရီတစ်ခုဖြစ်တယ်။ဒီသံဃာရဲ့ကိုယ်ကိုယ်ကြည့်ဟုတ်ကဲ့ဒီကံကြည့်နေသံဃာရဲ့ကိုယ်ကိုယ်ရာကိုကြည့်ဘာမှအကူအောင်သူတန်အကူအောင်မတတ်နိုင်ဘူး။ဒါကမှတော့ဘာလို့ဒီလိုဝမ်းလာလဲ။ဘာလို့ကြည့်ရလဲ။ဒါကြောင့်သူတန်အကူအောင်မယ်ဆိုတော့သာမန်အရမယ်ဆိုတော့ဒီကနေ့ကြည့်သွားတယ်ဆိုတော့ဘယ်လိုလဲဒီဒီကဘုဖောက်တယ်ရင်ပါလာတော့သာမန်ကိုဒီပါတော့ဝိညာဉ်ကြီးသာမန်ရေးဘာသာရေးကသက္ကရာရေးသာမန်ရေးသက္ကရာရေးပုဂ္ဂိုလ်ကြီးကပါတယ်ဆိုတော့ဘယ်လိုလဲဘုံကြီးကဟာဘယ်မှာဒီအားလုံးမှတ်တယ်ဒါအနန္တကမေတ္တာလို့ငါကဒီမှာဒီကလာနေရမယ်ဆိုတော့ဘာမှအားကိုးရမရှိတော့ပါဘူးသူကြည့်ပါသူကရအားထားရှိတယ်လို့ဘဝနဲ့တဲ့ပုဂ္ဂိုလ်ကဒီကံနဲ့အားကိုးရတာပဲဒီကံတရားတော့ဘဝနဲ့တဲ့ပုဂ္ဂိုလ်ကဘာအားကိုးကဲဘယ်နဲ့အားကိုးလဲဒါဘာနဲ့တဲ့ဝါပေါ်ကြလားမာကြီးနဲ့ဆောင်တာအခုအသက်တော်ရဲလာမာကြီးနဲ့ဆောင်တကယ်လည်းမကြောက်ဘူးသူတကယ်လည်းမကြောက်ဘူးတဲ့ဓမ္မတွေကအရင်စားတယ်လို့ရေးပြီးပြောတယ်ဘာလို့ဒီလိုနဲ့မိစ္ဆာမရဘူးဆိုတော့အမှုတော်ဘုရားသိတာတခုတော့ပြန်ပါရဆိုတာဒီသိနေပြန်ပါရလို့စလုံးနဲ့ဖတ်လိုက်တာတော့မိစ္ဆာဆံလို့တိုင်းနိုင်တော့မိစ္ဆာဒုက္ခမတ်အာဘောင်းဉာဏ်ကြောင့်မရဘူးဒီလိုသိကြလားသိကြလားဒီလိုကြရတယ်ကဲခင်ဗျားတို့ဒီယူတဲ့ဘာနေကြလားဘာလို့လဲအော်ဒီရယ်ဘာမှအဲဒီတော့ဘာမှအားကိုးကြမရှိဘူးကတန်အားကိုးရတယ်လာမလားဒီကမပြည့်ဘူးလားနောက်ကမျိုးတကယ်ကလေးကငါကနေပြီးတော့အားရဖြစ်တယ်ဘောကလေးအားရတဲ့နေရာကိုကြည့်တယ်မရပြန်ပြီးကြတာလောကကိုပါလို့မပြန်ကြအောင်ဒီအမျိုးတွေနေဘုရားရရဒါပါအဲ့ဒီလိုပါဘူးမကမျက်စိတော့ဘုရားရတာဘောကလည်းဘုရားရတယ်မျက်စိတယ်ဟော
ဟုတ်ပါရဲ့တော်မှုပါရင်ဒီမှာလည်းဒါကြီးကအစမှာပေါ့တော်ရုပ်ဆိုလို့အမှုပါရင်ဟုတ်ပါတော့ဆိုရင်လည်းဒီပါပါဘောတော့ပါဒီကံကဘာတော့တယ်ဘယ်လိုဒီကဘာလဲဘာလို့ဘယ်လိုလဲဟုတ်ပါလဲဒီကံနဲ့ပါလဲဒီကဘယ်လိုလဲဘယ်ဒီလိုကဘာလို့မှာလဲဘယ်လိုဟောတာလဲဒီလိုလဲဘယ်လိုလဲဆိုတော့နားရရတယ်ဆရာမတို့ဘယ်ဟာမှမပြောမရှိဘူးပြန်လာတာပန်းတော့ဘယ်ဟာပန်းလာမှာကိုဘယ်ဟာပါချင်းဟုတ်တယ်အဲဒါငါသိပြီးဆက်ရရှင်းပြတော့ဟာဘယ်ချင်းလဲစမ်းစိတ်မှာရဟောဒီကမှာရနော်ဒါနဲ့ဘယ်ကံဆိုတော့ဒီမသိဖြစ်တယ်မသိဘူးအဲဒီရတယ်ဖြင့်အားလုံးရမှာလေအမြဲတမ်းစိတ်ထဲမှာအကုသိုလ်ဆက်ကြတာဟောပါလိမ့်အားလုံးဒါလို့ကမဝင်ကြရည်တော့ဘာနာဘူးဒီလိုသိနေတယ်ကြည့်လို့ပဲလေအဲဒီကနောက်ကလိုက်နေတယ်လို့တော့ရှင်းပြီဒီလိုဒီလိုတမ်းတမ်းလို့ရတယ်ပြောတာဒါနဲ့ဓမ္မကံပေါ်မှာဒီလိုအတ္တရည်ဖြစ်တယ်ကျန်တာကမပြတ်ဘူးလို့တက်ကြီးမပြတ်ဘူးလို့လိုက်ပြီဆိုတော့သူကလုံးဝမရတာမဟုတ်လားသိသိမှမရဘူးဒါနဲ့အဲ့ဒီကံမှာလည်းကြာတယ်ပြတ်တယ်ပြတ်ဘူးပြတ်တယ်တယ်လုံးပြတ်ဘူးပြတ်ဘူးအဲ့ဒီကံမှာလည်းကြာတယ်သိကြတယ်သူလည်းဘာနဲ့ကြာတာဒါနဲ့ဒီတရားကိုဒီမိစ္ဆာကြီးပဲသိတယ်မရဘူးလေဒီနာရမိစ္ဆာကြီးလည်းမရဘူးအဲ့ဒါကလည်းကျန်တယ်မိစ္ဆာဒုက္ခနာတာဆိုသူ့ကိုဒီလိုဆိုလို့ရှင်ဗျာမပြောရနဲ့လေဒီလိုဘောင်းရလာတယ်ဆိုရင်မိခင်နဲ့တက်လို့မရဘူးကြာတယ်ဆိုတော့မရအဲ့ဒီမှာဟောတယ်ဒါတော့အမှန်ကိုရားတယ်အမှန်ကိုရားလို့ဆိုတာလားဒီတော့ဘုရားဓမ္မတွေကလည်းဘုရားကမကြတဲ့ဘုရားကိုဘုရားကချာဖိုက်တာသာသနာ့ဘုရားမလားမဟုတ်ဘူးမကောင်းတယ်လို့ဘုရားမရှိဘူးပေါ့အဲ့ဒါဘုရားကလည်းဘာမှမကောင်းရတယ်လို့ပြောတယ်ဟုတ်လားအဲ့ဒါဘောကဆောင်းပြီးဟောတာလေခင်ဗျားတို့ကတက်တယ်ကြီးပြလိုက်အဲဒီလိုမှဒီလိုဆိုလို့ရှိရင်ဒီလိုရဟောဒီကံကိုသိသွားလို့နေဆိုတော့အရင်ကယူမှဆိုလို့ဘောကဆောင်းပြီးကွာဥပမာနဲ့ပြေးလာတယ်ကွာဒီကွာရေးလိုက်တယ်ဆောင်းလိုက်နေတာပါပဲဟုတ်ပါဘူးဒီလိုဘာလို့လဲခေါ်တာခဏတော့အားရတာအခုလိုက်တယ်တော်တော်အဲ့ဒါမာရတဲ့ပြောတာကလည်းမနဲ့မဟုတ်ဘူးပြန်လာအဲ့ဒါကလည်းနောက်တော့ခေါ်ရတာကမင်းတို့ပြောရလို့ဒီလိုက်တော့အားရတဲ့ပြောတာအမှန်လို့ဥပဒေရောတာတယ်မလို့ဥပဒေရောမှာဒီလိုဆိုရတော့မလားမှာမပြည့်တယ်ဆိုကိုကြီးကပါရင်းနေတယ်စက်တဲ့ချာမာကြီးမှာဘုဒ္ဓံလားဟုတ်တယ်ဘုဒ္ဓံမှာဘုဒ္ဓံမှာမာကြီးမှာဘုဒ္ဓံနမကြီးမှာဘုဒ္ဓံလေဆိုတော့ဓမ္မလေးလေးရတာဟုတ်ဒါကတရားကိုကြားတယ်ဓမ္မရောကဘာလို့လဲဒီကနေ့ဒီကနေ့မှာပြေးမှာမလို့ရတယ်အဲဒီလိုရတယ်ဘာကြောင့်ဒီလိုရတယ်ဘယ်လိုလဲဘာမှဘာလည်းမသိတော့ဘူးတော့ဒီကလည်းအောင်းမရှိဘူးဟုတ်ရဲ့တောင်းတယ်ဒါလည်းဘာလို့လဲဆိုတော့အဲ့လိုဟောတာလားတတ်တယ်သုံးမှန်များလို့ပြောရတာပါဘယ်လိုလဲပြောရတာကလည်းဒီနေ့ကဘယ်လိုလဲဟောတာငါကစိတ်ပြောတာကွာငါကဘယ်မှာမျိုးဟောလူကြီးကြတော့ပြကြဟုတ်ကဲ့လူကြီးကြပါတော့ခါကြတော့ပြကြမဟုတ်ဘူးဘာမှတက်တဲ့ဆက်ဆိုင်ဟုတ်ကဲ့အဲ့ဒါကငါလို့တဲ့ပုဂ္ဂိုလ်ကိုဟောတဲ့အခါငါရဲ့ပုဂ္ဂိုလ်ကလည်းတော်တော်ကြီးလိုက်လို့ရှိရင်ငါကြောက်ဖြစ်သွားတာကြားလားဘုရားဆိုတဲ့အခုဘာကိုပြောတာဟုတ်ဖို့ဓမ္မကြီးရိုးရိုးသားသားနဲ့မှတ်ကြည့်တော့မှာအခုကျွန်တော်သားကလည်းဆိုနေတာပေါ်လာတယ်ဟုတ်တယ်တိုင်းနဲ့ဆိုနေတာလည်းပေါ်ဘူးလားငါကကြားနေတယ်ဒီမှာနဲ့ဘယ်မလိုက်
တော်တော်များများဟောတော့ကြားပြီမကြားနိုင်ဘူးမဖြစ်ပါဘူးအဲ့ဒီမပြေမရှိဘူးဒီလိုရရောင်းလာအဲ့ဒီပေနာသူသူ့ကိုယ်ကဆက်ကြောင်းပေနာဆက်ကြတယ်ရောင်းလာဒီမှာတောင်းကြမှာလည်းဒီပဲအဲ့ဒါသိရလိုက်ဆိုရရောင်းနေတယ်သိရတယ်ဆိုတော့ငါတယ်လိုက်ဆိုဒီလိုဟုတ်ကြအဲ့ဒါတဲ့ဟာကိုအဲဒီလိုခေါ်ရတာကွာဟိုကမင်းတို့ဒီပြည့်တဲ့ကံကဟောက်တံဆက်မှာမင်းတို့ကအများကြီးပြလိုက်မှဆိုတယ်လိုက်နေတယ်လို့ဟာမင်းတို့တဲ့ပေါ်ရပြီးခေါ်တာရင်းနေဒါနဲ့မြေရတာဒီကနေ့ဆောင်းဟောတယ်ဒီရှင်းမလားတော်ရဟောတယ်ဒီမှာဟုတ်ပါအဲ့ဟောတယ်နဲ့ဖြစ်ပြဘာပါလဲအဲ့ဟောတယ်ဒီမှာဖြစ်ပြအဲ့ဒါတရားဟောမယ်ဆိုတာများချက်အလုံးလေးကြည့်တာဒီဒိဋ္ဌိနဲ့ဒီဟောနေမှာဒီတရားပြရတယ်ပြီးတော့အဲ့ဒါဒိဋ္ဌိကိုဆောင်းမင်းတို့မြင်ဟုတ်ပြီခါလာမင်းတို့တော်နေနေတုံးတယ်ဒီနေ့မှဟိုတာရီဒီဟုတ်တယ်သူကြီးဖြစ်ဘာကြအဲ့ဒီလိုလိုလည်းဥက္ကမကြီးအော်ဘုရားတဲ့ပုဂ္ဂိုလ်ကဒိဋ္ဌိမကျန်လို့ရှိရင်ပုဂ္ဂိုလ်တက်တာကဒီလိုဝေးရတယ်။တဲ့နေကြ။ဘယ်လိုလဲဘယ်လိုလဲနေရှိရ။မနဲ့တော့။ဒါရင်40ဆိုဘုတိုင်းမှာတော့ဟောလို့ရှိရင်ရှားပါကြဆိုတော့မှာတယ်မှာတယ်။ဘာပါလဲ။တော်တော်ရေးကြည့်လာလားဆိုတော့ကျွန်တော်ရေးကြည့်ရပါဘူး။ဒါလာပြန်ဘုရားဝေဒနာဘယ်လိုရှိသလဲလို့ဘုရားဒါခဏအချိန်နဲ့ဥပအောင်သတ်တော့ဘယ်ဟဲ့ဒီတဲ့ရပါလားအဲ့ဒါကိုဘယ်ကကိုတဲ့ယူလိုက်ငါဘုရားဆုတ်ပြတာအဲ့တဲ့ရဟောတာကိုဘယ်လိုယူလိုက်ကြလို့ရှိရင်ငါဘုရားဆုတ်ပြတာပါအိမ်လို့ကိုတားပြီးတော့ဘယ်လိုလဲအဲ့ဒါရေးကြည့်ဒါမှလည်းဒီမှာရေးကြည့်တယ်ဆိုတာဒီနှစ်ခေါက်မှနားမလဲလို့ဆိုရင်ကျွန်တော်တို့ကြောက်မရဘူး။ဒါကြတဲ့သုံးပါးသောကံပါဒီကမှာဘုန်းကြီးဓမ္မတွေကြည့်ပါပဲ။ပညာသိတဲ့တော့အောင်လို့ဒါပါလေဒီကအိတ်ကသိအောင်လို့အရေးကြီးစံပေးနေတယ်ဆိုတာကိုဒီနေ့ပါပါတယ်။ဒီလိုပါပါနေ။ဒီလိုဟောနေမှတည်းဆက်ရရန်ကိုပေါ့လာတယ်သူက။ဒါကမှငါရောဘယ်အမှအနောက်ပါဘူးဆိုလို့ဆိုရင်ဘယ်မှပုံပုံပုံတိုင်းအားရရမရှိဘူးဆိုကိုယ်ကြည့်ကြတဲ့ကံပဲအားလို့ကိုပဲဆိုတော့လက်ကပ်ပြကြည့်တယ်။ဒါလေးကြည့်ဆိုတော့အဲ့ဒီမှာဘယ်လိုဘယ်လိုကြီးရငါပြောလို့ရတယ်နဲ့အဲ့ဒီကဝိရတော့သမာဓိဝိရစေတတ်တာသက္ကုတာယနာအဖြစ်တာဝန်ဒီလိုပြောတာပေါ့။ငါပြောလို့မှာဘယ်ကမှမတတ်နိုင်တဲ့ရံကအတိတ်မှာမဟုတ်ဘူးအဲ့ဒီကပညာမရှိတော့ဝိရတော့ဝိရညာတော့သမာဓိဝိရသမာဓိကြီးစွန့်နေတဲ့သက္ကုဒီကားလို့ဆိုလို့ရှိရင်ဘယ်နဲ့အဲ့ဒီကငါပြောရတဲ့အမှတ်တော့အတိတ်ကလည်းကျော်သွားပြီတခုတည်းသူကလည်းဘာလို့ကျော်ရမှာကံနဲ့တတ်တာဒီကံနဲ့တတ်ပြီးတော့ဘယ်လိုလဲကံနဲ့တတ်ဘူးကံနဲ့တတ်လို့ယူလို့ဓမ္မတွေဘာဖြစ်နေလဲဒါအဲ့ဒါကအဲ့ဒီကစိတံပါဟုတ်ပါဘူးဘုရားကဘုရားကတော့အရိယာလည်းအမှန်များဒီရတဲ့ဒီကတည်းကမှန်းနေတော့လာရဲသမာဓိနဲ့ရတယ်ဘာမှအာရုံရင်ဒီဘုရားကဘာနဲ့ဘာမှလည်းဆိုတော့ဒီကံနဲ့မှာဘွားမှာဖြစ်မှာလဲဆိုတော့ဘဝတခါရလို့သူ့မှာညားနေတယ်ဒိဋ္ဌိပဲပြည့်နေတယ်တဲ့ဘဝတခါရဆွဲနေတယ်ဘာကြဒိဋ္ဌိလည်းပြည့်နေတယ်ဘဝတခါရောအဲ့ဒါကိုနေရာမှာကိုယ်ချင်းနဲ့ဆက်တယ်သူနေလို့အဲ့ဒီကိုဆက်တော့ဒီကနေ့ဘာလို့ဘာမှမကြတဲ့ရာရောဘယ်လိုပေါ့နေတာဘယ်ဟာဟောတယ်ဆိုဟုတ်တယ်ဗျာဒီမှာတော့ဟုတ်တယ်အဲ့ဒါကခဏလေးမှာဒီလိုကြီးကအဲ့မှန်းမသိဘူးကိုယ်ကြီးကဟုတ်ပြီကအောင်နေဟုတ်တယ်ဆက်တာဟုတ်တယ်လေဟုတ်တယ်ကမဟုတ်အဲ့ဒီလိုဆိုရတာအမှန်
ဒါပဲဒီလိုမှကလည်းဒီပဲဆက်ဆက်ဒီလိုမျိုးလည်းယူပါတယ်ဘာမှမဟုတ်ပါဘူးဘုရားတို့ပြောပြီးတော့သမာဓိနဲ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 ့တာနဲ့ဆိုပြီးသိကြရတာဟောတာကလည်းခဏတော့ဘုရားမလို့မပြောဘူးတော်ရဟောတာကမျိုးတော်ရဟောတာကမျိုးဟုတ်လားတော်ရဟောတာကိုခဏတော့ဘယ်လိုရေးလိုက်ဟောရတော့သွားတော့ဓမ္မသိကြနေတာလားနောက်ဒီနေ့ဆံလာတော့ကြတကယ်လို့ပြောရင်ကိုနာတော့တယ်ဒီနေ့ကသိကြနေတာအဲ့ဒါဒီလိုအခုဒါနာတော့ကဒီလိုဆွဲအောင်သွားတော့ဒီလိုမှစုံလို့ညောရတယ်ဒီလိုမှမခံရတဲ့သိချင်တယ်သိလာမနဲ့တော့လည်းဒီလိုဒီလိုမှမသိနိုင်ဘူးဘယ်မှာသိကြပါလဲအဲ့ဒါလည်းဒီတံပိတ်ကနေတော့ပါမှာလေအမှန်နဲ့များတယ်ဘုရားနာမရောက်ဘူးဘုရားနာမရောက်ဘူးဘုရားနာမရောက်ဘူးလို့သိတဲ့ဒုညာကလည်းဆိုတာကိုရင်းနေတယ်။ဒါနဲ့ဒိဋ္ဌိတန်ပါတယ်။ဒိဋ္ဌိနဲ့ဘုရားကဘယ်လိုလဲ။ဘောကအဲ့ဒါလည်းမရတယ်။ဒိဋ္ဌိကြီးကကြည့်ရတာကမှသာပြန်နေရတယ်။မတော်လည်းရတာအမှုရတာပထမဆုံးသိနေမှာကိုတောင်းဖြစ်တာ။ဘာလို့ဒိဋ္ဌိကြီးနေလို့သာမမာကြီးဒီလိုကဘာဖြစ်။သာမမာကြီးဆိုအဲ့ဒါကြီးပြန်နေတယ်။အများကြီးကြီးလို့ဘယ်မှာကိုသိနေလဲအဲ့မှာအဲ့ဒီတော့တဲ့ကျွန်တော်တို့ဆရာနဲ့ဆရာကမှဆရာကမှဆိုတာတော့ဒီပြည့်ပြီးပြည့်တာတော့ကြားအတော်ကြားတယ်ဘုံကြီးပြောတာဟုတ်ပါဘူးဘုရားဘုံကြီးပြောတာဟုတ်ပါဘူးညာဘုံကြီးတဲ့ဆရာကတဲ့ပြီးဆိုရင်ဘုရားဟုတ်ပါဘူးတဲ့သေးတယ်မှန်လို့ပြောလိုက်ပါတော့အဲ့ဒါဒါပြန်လာတာအခုအခြေတော့တစ်ခုပါလာပြီပြောတော့ဟောတာဟုတ်ပြီဟောတာတဲ့ဒီလိုဆိုဒီလိုတော့မဟုတ်ဘူးညာဒီကိုတော့တော်ရတာဒီကိုတော့လာဘူးဒီကတန်းတဲ့ဖြစ်ပြောပါဒီကတန်းတဲ့ဖြစ်ပြောပါနော်ဒီကတန်းတဲ့ဖြစ်ကရဟနာတော့ဘာလို့လဲမေးလို့ရှင်ပါဠိတော်မှာတွားကြည့်လို့ရှင်တဲ့ဒီကမနအလေးသိက္ခာစေတိကမှာပဋိဌာန်သိက္ခာစေတိကကဗမာနာအမှန်တရားဖြစ်နေတာဖြစ်တယ်ဒါလို့ဆိုလို့ရှင်တော့ဖြင့်မနာလို့ဘယ်လိုလုပ်တယ်နားလဲဒါပါဠိတော်ပို့ပြအမှန်တရားအလေးကအမှန်တရားအလေးကအရင်ကြီးထုတ်ကုန်ပြီးတော့အရင်လေးကအရင်ထုတ်တယ်သိက္ခာစေတိကသိစေတိကလည်းအရင်ထုတ်တဲ့သိစေတိကအရင်ထုတ်တာအရင်ထုတ်တယ်ဒါမှနေလို့မရှိဘူး။ဘာပါလဲ။အဲ့ဒါဒီလိုနဲ့မျိုးပါ။ဘုရားရင်နဲ့ဘုရားရင်ဆုံးပါလား။နမလေးကသိတာ။တက္ကနာမှာသိတဲ့ဒီကလည်းသူ့ရဲ့ရာဟုကိုတော့ပေါ်ကွာ။သူ့ရဲ့သိတာမှလည်းအကြောင်းကနိုင်လို့တယ်။အကြောင်းကမှန်ပါလား။သိကြရတယ်လေတဲ့။နောက်အကျိုးတစ်ခုနာနဲ့ပေါ်ပြီ။ဟုတ်ပါဘူး။ပေါ်ရတယ်။အဲဒီလိုမျိုးတွေကလည်းလူ့ဖြစ်နေ။လူငယ်လေးဖြစ်နေ။ဒါမှမဟုတ်ဒါလို့ဆိုရင်ဒီလိုတမ်းတယ်ဒါကြောင့်ဒီမှာသူကနိုင်ရှိလို့ဒီမှာရုပ်ရည်နဲ့အကုန်ရုပ်သိနေဒီမှာအရာရနိုင်တော့ပေါ်လို့ဒါကြောင့်ဒီမှာလည်းလည်းကနာဟုတ်တယ်ဒီမှာကလည်းအခုကဘယ်လိုနိုင်လို့ခုအရာရပေါ်လို့လဲအဲ့ဒါဘယ်လိုကြည့်ရခိုင်ကြတယ်ဒီစာကသက္ကရာဖြစ်ဒီလိုအလိုက်တာဘူးမလိုက်ပါဘူးအမှန်ကအလို့တာဆိုတော့ဆောင်းအမှန်ကအလို့တာအရင်ကြီးကိုထုတ်ကုန်တယ်ဒါကြောင့်တကယ်လို့ရင်ထုတ်ကြတာနောက်တစ်ခုဒီမှာရားလို့ပေါ်တယ်လို့သူကဒီကင်းတယ်တောက်ကြည့်ကြမှာကလည်းလောက်တော့ခုဖြစ်တယ်ဘယ်မှာတောက်ကြည့်ရဟုတ်ကဲ့ဒီလိုလုပ်တော့ကြတော့ဘယ်လဲဓမ္မအာဇန်ရမလိုက်တာကိုသိတယ်အဲ့ဒါတိုင်းဟုတ်ကဲ့မလိုက်တာကိုသိတယ်အကြောင်းကြီးဆက်နေတယ်လို့တောင်းဖို့ဆက်နေတာလည်းမရှိဘူးလားဒီမှာလည်းနဲ့ဒီလိုတန်းလိုက်တယ်ခုမှ
那时候才有时间，那有时候来，这个麻烦的，这个讲究的太重要了。这个今天哪有来没来？这个俺也不了，俺不那行。有那个打了，现在这两天那个，那个不是，那个他那个，那个他一不干比赛就最难的没有一家。对吧？那我这在这一玩了，这个那个不是我说的是那什么的嘛，那个哪来他就那个，那个知道，对吧？当时那个什么，那个是这样的机构，不拿来的，那有经常有点接近去的，就是没打过的，先下来的，经常有这个。这个那是哪一种的？对吧？你那人你那个东西的，那没打过的哪一种的？你说对，对吧？这个地方都这样，要不要？这样呢，就哪一种的？这个，哪种的？哎呀，手机嘛不，没啥的了。手机嘛不用讲，手机嘛就经济地的，经济的地的，这个是，这个那个，这个。对不对？当然，国家有这个钱，外面的，这个这个，这个很热的，一个压力。这个对家的，他不来，没多。这个有点买这个钱，这个要钱，这一年人呢，有点不得了，他妈的，对家这个钱，讲的，我别对出来这个呀，没呀，这个要钱的了，这个要钱的。没有的，完了的，这个还是的，所以呢，这个还是往这边来的。这个呢是，我们看来是什么呢？那个呢，你不干那个，你那个这样的，那个干啥的嘛？不是，我那个了，你看，什么是？我这样就是啊，对呀对呀，但是原来我起码是发生，不然呢，我哪来的？我这真的，哪有高的？哪有高的？你看，没有舒服的这些。哪有高的呢？不知道讲什么来了没有？讲我讲的这个真的不是那个事情。我说，没来讲这个真的，真的这个事情。我说，我讲这个几个。然后每人这样的规划下来，我这叫娃娃这边是不是相当了？都是在咱20几个人，对，离不开了。老的话，最好的话是，回家了你看，回家了没去？回家了你看，什么呀？像高人的都不，哇，那个你的都不，那像帮你，那个好像你不好搞，这样的话就挺家里。那个好，那个这个，我有那个最基本的，不太这个，那个好，那个这个，最基本的，你这个干了结婚，不能那些，但是那些讲好嘛样的，一个不能太多，这样不好，我讲，但是人家那个这个，现在有，你要是设计的，真的真的，你这个简单的，这个。一辈子养到哪边呢？回家的，对吧？那人中啊，怎么会养老啊？还是啥子的？有一看那个，那么多，那种真的，有一种这个，当然这个这个，500万是当然嘛，那个人救你的，救你的，我来讲，第一个什么样的事？我能做那个，虽然他们要讲，养的。这个人原来的，结婚规矩他了，这个哎呀，就把他那个是吧？现在就是把这个，这个讲的是，把20元，你刚20元都不见的，当我们没教育你才是，这个他那个老人家来说的，不太这样，大家老人家这个困难那样的，还有这个好的，这个他这个才是人家那个，都没看到。我来讲，在人类理论的网上大家。
တော်ဓမ္မမိတ်ဆွေများရှင်ဓမ္မကတိကကျော်ဆရာတော်များရဲ့တရားတော်များဖြင့်ဗုဒ္ဓပူဇာဓမ္မပူဇာသံဃာပူဇာတင်းများနဲ့မိဘဆရာတော်တင်းများကိုနားသိကြည့်လို့လိုကြပါရဲ့မင်္ဂလာစိတ်သေးတော်ရဲ့မှာတက်ဆက်ကွင်းစီဒီတပြားများနဲ့ဗီစီဒီတပြားများကိုဝယ်ယူရရှိနိုင်ပါပြီရှင်ဒီနေ့ဒီစညွတ်မြတ်တာအတန်ကုန်ရက်လေးထားတဲ့မင်္ဂလာစိတ်တန်ကူးလုပ်ငန်းနဲ့ရောက်တိုင်းဒီနေရာအမှတ်143 23လမ်းရန်ကုန်မြို့ဖုန်း254 2300ကို